ိုင်ဝမ်ဟာကျွန်းကာကွယ်ရေးနဲ့ဟန်တားနှောက်ယှက်မှုတွေကိုခုခံနိုင်မှုအားကောင်းစေမယ့်အဓိကခြေလှမ်းတစ်ရပ်အဖြစ်ပထမဆုံးပြည်တွင်းမှာထုတ်လုပ်တဲ့ရေငုပ်သင်းပုတ်ကိုစက်တင်ဘာလ28ရက်နေ့မှာထုတ်ပေါ်ပြသခဲ့ပါတယ်တရုတ်ကသူ့ရဲ့ပိုင်နက်နေမြေအဖြစ်အခိုင်အမာဆိုထားတဲ့ထိုင်ဝမ်ကိုအချုပ်အခြာအာဏာပြန်လည်အခိုင်အမာရရှိရေးအတွက်နေ့စဉ်ဒီပါစီရေးလေးချင်းမှုတွေကိုပြုလုပ်နေခဲ့တာပါဒီလိုအခြေအနေမှာထိုင်ဝမ်ကလည်းသူ့ရဲ့လက်နက်ကိုင်တပ်ဖွဲ့တွေကိုခင့်မီတိုးတက်စေဖို့နဲ့ရည်မှန်းချက်ကြီးမားတဲ့ project တစ်ခုရဲ့အဓိကအစိတ်ပိုင်းတစ်ခုအဖြစ်သတ်မှတ်ပြီးစူးစမ်းနေခဲ့ပါတယ်2016ခုနှစ်မှာစတင်တာဝန်ယူခဲ့တဲ့ထိုင်ဝမ်သမ္မတဆိုင်အင်ဝမ်ဟာအဲ့ဒီအစီအစဉ်ကိုစတင်ခဲ့တဲ့သူဖြစ်ပြီးစက်တင်ဘာလ28ရက်နေ့မှာတော့တောင်ပိုင်းရှိခေါင်ဆောင်မြို့မှာရေငုပ်သင်းပုတ်အသက်80နှစ်တစ်စင်းကိုပထမဆုံးအနေနဲ့ပြသခဲ့ပါတယ်။အရင်တုန်းကတော့ပြည်တွင်းမှာရေငုပ်သင်းပုတ်ကိုတီထွင်ဖန်တီးဖို့မဖြစ်နိုင်တဲ့အလုပ်လို့ယူဆကြပါတယ်။ဒါပေမဲ့အခုခေတ်မှာတော့ကျမတို့နိုင်ငံရဲ့ပြည်သူတွေကမျက်စိရှိမှထိုင်ပြီးဒီဇိုင်းထွင်ထုတ်လုပ်ထားတဲ့ရေငုပ်သင်းပုတ်ဟာရေတက်ရဲ့အင်အားမမျှတတဲ့စစ်ပွဲဆွမ်းရည်အတွက်အားကောင်းအောင်လုပ်ဆောင်ရမှာအရေးကြီးတဲ့ခန့်ခန့်ကနေပါဝင်နိုင်မယ်လို့သမ္မတဆိုင်ကပြောခဲ့ပါတယ်။အနေရည်စိန်ခေါ်မှုတွေဘလောက်ပဲရှိရှိထိုင်ဝမ်ကအဲ့ဒီခြေလှမ်းတွေကိုလှမ်းပြီးကိုကိုပိုင်အားထားတဲ့အမျိုးသားကာကွယ်ရေးမူဝါဒကိုကျမတို့မြေပေါ်မှာရှင်သန်ကြီးထွားအောင်လုပ်ခွင့်ပေးရမယ်လို့ဆိုင်ကတင်မောရှိမှရက်ကပြောဆိုခဲ့တာပါ။နာဝါလို့အမည်ပေးထားတဲ့အဲ့ဒီတင်မောဟာ1980ခုနှစ်ကနယ်တာလမ်မဝယ်ယူထားတဲ့လက်ရှိရင်ငုံတင်မော20နဲ့ပူးပေါင်းက2025ခုနှစ်မှာစတင်တာဝန်ထမ်းဆောင်မှုပေးမှဖြစ်ကြောင်းသိရပါတယ်။ပြည်ထဲမှာထုတ်လုပ်တဲ့ရေငုပ်သင်းပုတ်ဟာနိုင်ငံအများပြားမှကျွမ်းကျင်သူတွေနဲ့ဒီပညာတွေနဲ့ရေးဆွဲထားပြီးတသမန်ရတရားရက်တည်နေတဲ့ထိုင်ဝမ်အတွက်အောင်မြင်မှုတစ်ခုဖြစ်ခဲ့ပါတယ်။တရုတ်လေတပ်နဲ့ရေတပ်ကလှုပ်ရှားမှုတွေပြုလုပ်နေပြီးချင်းချောက်မှုတွေတိုးလာတာကြောင့်ထိုင်ဝမ်ကသူ့ရဲ့ကာကွယ်ရေးကိုအားကောင်းအောင်လုပ်ဆောင်ရမယ်လို့ထိုင်ဝမ်နိုင်ငံသားရဲ့ဝန်ကြီးဂျိုဆက်စ်ဟူကသတင်းတော်တွေကိုပြောဆိုခဲ့ပါတယ်။ရင်ငုံတင်ပေါ်အသက်ရှိခြင်းကပြူဟာတွေတဲကတစ်ခုဖြစ်ပါတယ်။ထိုင်ဝမ်ရဲ့ရင်ငုံတင်ပေါ်နီးပြူဟာကိုမိကုန်းထုတ်သူတိုင်းအတွက်စစ်ပွဲဖြစ်ပွားမှုကိုဟန်တားဖို့လိုအပ်တာကြောင့်ထိုင်ဝမ်ကရင်ငုံတင်ပေါ်တွေဝယ်ယူဖို့ကျွန်တော်ကအဓိကထောက်ခံသူဖြစ်လိမ့်မယ်လို့ဟူကပြောဆိုခဲ့ပါတယ်။ထိုင်ဝမ်ဟာလာမယ့်2029ခုနှစ်မှာအလားတူပြည်တွင်းမှာတီထွင်ထုတ်လုပ်ထားတဲ့ရင်ငုံတင်ပေါ်နှစ်ဆင့်ထပ်မံတဲ့ဖြန့်ကျက်ထားနိုင်ဖို့မျှော်လင့်ထားပြီးနောက်ပိုင်းမှာလည်းဒုံးကျည်တွေတက်ဆင်ဖို့လည်းမျှော်လင့်ထားကြောင်းပြောကြားခဲ့ပါတယ်။လက်ရှိပြည်တွင်းထုတ်ရေငုပ်သင်းပေါ်အစီအစဉ်ကိုဥဆောင်သူသမ္မတဆိုင်ရဲ့လုံခြုံရေးအကြံပေးရေတပ်ဗိုလ်ချုပ်ကတော့ရေငုပ်သင်းပေါ်တွေဟာထိုင်ဝမ်အရှေ့ဘက်ကန်ယူတန်တရှောင်းစစ်ကမ်းတွေမှာဖြန့်ကျက်ထားခြင်းဖြင့်ကျွန်းရဲ့အထက်အသက်သွေးကြောကိုထိန်းသိမ်းရမှာမဟာဗျူဟာမြောက်တဲ့အဟန့်အတားတစ်ခုဖြစ်စေမယ်လို့ဖော်ပြခဲ့ပါတယ်။